မင်္ဂလာပါပရိသတ်ဇီရိုရဲ့ top 5ကနေပြန်လဲပြီးတော့ကြိုဆိုလိုက်ပါရနော်ဒီနေ့မှဆိုရင်တော့ကျမတို့တွေကတေမင်းတက်မှန်တကားဘွားကနေပြန်လဲလွတ်မြောက်လာခဲ့တဲ့မောင်ကန်ကောင်းတွေမက်ကန်ကောင်းတွေအကြောင်းကိုမျှဝေပေးသွားမှာပါဒါဆိုသူတို့တွေဘလို့ကန်ဆိုပြီးဘလို့လွတ်မြောက်ခဲ့တယ်လဲဆိုတာအတူတူကြည့်ကြရအောင်ပါလားရှင် subscribe နဲ့ခေါင်းလောင်းလေးနှိပ်ပြီးတော့ top 5ကိုအားပေးသွားပါအောင်နော်ကျေးဇူးများကြီးတင်ပါတယ်ဒါဆိုရင်တော့ဆက်လိုက်ပါပြီကျမတို့ခိုင်ပါရှင်နံပါတ်၁နှင်းလျှောစီးရင်နဲ့ရေခဲပြင်းနဲ့ပြုတ်ကျခဲ့တဲ့အမျိုးတောင်ကျမတခါမှနှင်းလျှောမစီးဘူးသေးပါဘူးအပန်းချီအားလဲရလို့ပြောလိုက်တာနဲ့နေအောင်နှင်းနှွေးလေးနဲ့ကမ်းခြေကိုပဲစိတ်ကူးနေကြတယ်ဆိုတော့အေးခဲနေတဲ့နေရာမှာချမ်းချမ်းအေးအေးနဲ့ရေလွာလျှောစီးဖို့ဆိုတာစိတ်မကူးဘူးပါဘူးရှင်မကြခင်ကပဲကြောက်စရာကောင်းတဲ့ဗီဒီယိုတစ်ခုကိုတွေ့ခဲ့တာပါဗီဒီယိုကတော့2022ခုနှစ် April တုန်းက Fresh Apples ပြည်သူနိုင်ငံက Apples တောင်တန်းပေါ်မှာနှင်းလျှောစီးရင်နဲ့ရှောဆောက်တစ်ခုနဲ့တိုက်မိခဲ့တာပါတောင်စွားနေပြုတ်ကျသွားခဲ့ပါတယ်မိဆွေတို့လည်းဗီဒီယိုမှာမြင်ကြတဲ့အတိုင်းပါပဲရေခဲတွေတဲကိုပြုတ်ကျသွားပုံရဆိုရင်တော့သူလည်းတော်တော်လေးလန့်သွားခဲ့တဲ့ပုံပါပဲရေခဲတွေကြားတဲ့ကို49ဘီထိကြောက်စရာကောင်းလောက်လို့ပြုတ်ကျသွားတဲ့ပုံကအသက်ရှင်နိုင်တာအံ့အားသင့်စရာပါပဲနော်သူကအဲ့ဒီအချိန်မှာရေခဲတွေကြားအေးနေတယ်လို့လည်းပြောခဲ့ပါသေးတယ်နှင်းလျှောစီးတဲ့အဖွဲသားတွေကတော့သူ့နောက်ကိုလိုက်ရှာခဲ့ကြတာပါပြီးတော့ရေခဲတွင်းထဲကနေဆွဲထုတ်ကဲဆဲခဲ့ကြပါတယ်ဆက်သီးတွေကျိုးတွေကိုအတုံးပြုတ်ပြီးတော့ဆွဲချင်ပေးခဲ့တာပဲဖြစ်ပါတယ်ဒါလည်းနိုင်ပေါင်းများစွာကြာဆွဲချင်ခဲ့ရတာပဲဖြစ်ပါတယ်နောက်ဆုံးတော့လည်းတေးပေးရလွတ်မြောက်ခဲ့ပါတယ်ရှင်နံပါတ်၄ရထားလမ်းပေါ်ကမိန်ကလေးနေ့စဉ်အလုပ်ကိုခက်ခဲကြက်တဲစွာသွားနေရတာကလည်းပိုကြရလို့ခံစားရပါတယ်ပိုကြက်ပြီးတော့ပြင်းစရာလည်းကောင်းပါတယ်2020ဧပြီလတုန်းကအာဂျင်တီးနားနိုင်ငံဘူနိုစ်အေရီယပ်စ်ကဘူရာယုံတစ်ခုမှာအမျိုးသမီးတစ်ယောက်ကရက်ပြီးတော့ရထားဆောင်နေခဲ့ပါတယ်သူမကရထားဆောင်နေရင်းနဲ့ရုတ်တရက်ခေါင်းမူလာခဲ့တာပါရထားလည်းသူမနောက်ကနေလာနေပါပြီဒါနဲ့ပဲသူမကရထားနဲ့ platform ကြားထဲကိုပြုတ်ကျသွားခဲ့ပါတယ်ဒီရောက်လူတွေကလည်းအော်ရင်ဟင်ရင်နဲ့ပြေးစီးခဲ့ကြတာပါရထားနဲ့ platform ကြားထဲကြာသွားပြီဆိုတော့မှသူမရဲ့ဘဝအဆုံးသတ်သွားပြီလားရထားရလိုက်တော့အချိန်မှာတော့လူအုပ်ကြီးကသူမပြုတ်ကျသွားတဲ့နေရာကိုဝိုင်းအောင်ရောက်လာပါတော့တယ်ဒါပေမဲ့သူမနဲ့တူတာတော့မှမတွေ့တော့ပါဘူးနော်သူတို့ကမတွေ့ပေမဲ့တစုံတယောက်ရဲ့အကူအညီတောင်းတကိုကြားလိုက်ရပါတော့တယ်။သူမများအသက်ရှင်နေတာများလားဆိုပြီးအံ့အားသင့်ကုန်ကြပါတော့တယ်။ဟုတ်ပါတယ်။သူမကမယုံကြည်နိုင်လောက်အောင်ပါပဲ။ရထားနဲ့ platform ကြားထဲမှာပဲရှိနေပါသေးတယ်။ရထားရဲ့အောက်လက်မနည်းနည်းသာလင်လွှတ်ပါတယ်။သူမကိုမြင်လိုက်တော့အလုံးကအံ့အားသင့်သွားပါတော့တယ်။ဒါပေမဲ့သူမကတော့ဒဏ်ရာတော်မှမရခဲ့ပါဘူးရှင်။စေယုံရောက်ပြီးတဲ့အချိန်မှာတော့သူမကသွေးပောင်နေငယ်ကြာသွားတယ်လို့ဆရာဝန်တွေကပြောပါတယ်။စေယုံမှာအနားယူပြီးတဲ့နောက်မှာတော့သူမကအားပြန်ပြေးပြီးတော့နေကောင်းလာခဲ့ပါတော့တယ်ရှင်။နံပါတ်3တွိုင်းလသွားရင်နဲ့ဈေးရုံရောက်ရတဲ့အမျိုးတောင်အသက်58နှစ်ရှိပြီဖြစ်တဲ့နယူးယောက်မြို့သားမစ်ရှယ်ဖီရီယာဆိုရင်တော့2013ခုနှစ်ရဲ့နောက်တနေ့မှာရေချိုးခန်းထဲကိုဝင်ပြီးတော့တွိုင်းလသွားခဲ့ပါတယ်ပြီးတဲ့အခါမှာဆိုရင်တော့သူကတွိုင်းလရေဆွဲဖို့လက်ကင်ကိုကင်လိုက်တဲ့အချိန်မှာတော့လန့်သွားခဲ့ရပါဘာလို့လဲဆိုရင်တော့တွိုင်းလတစ်ခုလုံးအစိမ့်စိမ့်မှားမှားပောက်ကွဲခဲ့ပါတော့တယ်လက်ပြပုံတစ်ခုပောက်ကွဲသလိုအပြင်းထန်တဲ့အရာတစ်ခုကသူ့ကိုမှန်ပြီးတော့နောက်ကိုလန်ကျသွားပါတော့တယ်။အဲဒီချိန်မှာတော့တနာစရာကောင်းတဲ့သူတယောက်အနောက်ကနေရတဲ့ခေါင်းနဲ့တိုက်မိခဲ့ပါတော့တယ်။သူမေးလဲပြီးတော့နိုးလာတော့ရေရီရလေးဘေးမှာအိုင်နေပါပြီ။ဘေးမှာလည်းဖေးစင်ကြွေကွက်တရားပြန့်ကျိနေခဲ့တာပါ။နေရနဲ့ထိခိုက်ထားတော့ခေါင်းကနာနေခဲ့ပြီမဲ့အသက်ရှင်နေတာကိုကျေးဇူးတရားမဲနေထားပါပဲ။တယောက်တည်းဖြစ်နေတဲ့သူလဲသတိပြန်ရလာမှပဲအရေးပေါ်ဌာနကိုဖုန်းဆက်ပြီးတော့ဆေးရုံကိုသွားရပါတော့တယ်။ဆေးရုံရောက်တော့အချက်30ချုပ်ခဲ့ရပါတယ်။ဒါကြောင့်အဆောက်အုံထိန်းသိမ်းရေးဖွဲ့ကဆက်ဆဲခဲ့တဲ့အချိန်မှာတော့ရေပိုက်လိုင်းကပရက်ရှာအရမ်းများပြီးတော့ပောက်ကွဲခဲ့တာပဲဖြစ်ပါတယ်။ဒီလိုပောက်ကွဲခဲ့တာကလည်းမစ်ရှယ်ရဲ့တွိုင်းလက်တာမဟုတ်ဘဲနဲ့တခြားတွိုင်းလက်သုံးခုလည်းပောက်ကွဲခဲ့တာဖြစ်ပါတယ်။ကံမကောင်းတဲ့မစ်ရှယ်ကတော့သူ့ရေအိမ်သုံးတဲ့အချိန်မှသာပောက်ကွဲခဲ့တာနဲ့ကြုံတွေ့ခဲ့ရတာပါရှင်။နံပါတ်၄တပ်ပင်တွေခုံလဲတဲ့အမျိုးသားရဲ့ဇာတ်သိမ်းတပ်ပင်တွေရကဘာမြေပေါ်မှာအဖိုးထိုက်တန်တဲ့တည်ရန်စားကြအရင်းမြစ်တွေကတစ်ခုဖြစ်ပါတယ်။တက်ရှိတက်တော်တွေအတွက်အောက်ဆီဂျင်တွေကိုလေထဲကိုထုတ်ပေးနေလို့ကျမတို့တွေအတွက်အသက်ရှင်တန်နေကြတာပါ။တခါတလေကြတော့လေအန်ဒီယကရှိနေပြန်ပါယုံ။ကနေဒီနိုင်ငံသားတပ်ပင်ခုံလဲသူတယောက်ဖြစ်တဲ့ဂျရမီကတ်တိုဒီက2019ခုနှစ်မှာတပ်ပင်အကြီးကြီးတပင်ကိုလှည့်ချနေတဲ့အချိန်မှာရုတ်တရက်ကျိုးပဲ့တန်တန်ကိုကြားလိုက်ရပါတယ်။သူဖြတ်နေတဲ့တပ်ပင်ကကျိုးပဲ့ခဲ့တာပါ။ကြည့်ရတာကတော့တပ်ပင်ကတစ်ခေါင်းဘွားပင်ကြီးတစ်ခုဖြတ်နေတဲ့ပုံမှာပဲ။ဒါနဲ့ဂျရမီလည်းထွက်ပြေးခဲ့ရပါတော့တယ်။ဖြစ်စဉ်ရဆွေတော့တပ်ပင်အောက်ခြေကပုတ်နေတယ်လို့ထင်ပါတယ်။ဒါပေမဲ့ဂျရမီနားမလည်တာတစ်ခုကသူ့တပ်ပင်လွှားနဲ့တိုက်လီနေတုန်းကအတွင်းထဲကသူ့အားနဲ့တိုက်ဖြတ်နေခဲ့တာပါ။ကံကောင်းတာကဂျရမီတယောက်ထွက်ပြေးခဲ့တဲ့လမ်းကြောင်းကမှန်သွားခဲ့တာပါ။ပါပဲတကယ်လို့သူသားလမ်းကြောင်းမောက်ရွေးမိမယ်ဆိုရင်တော့တစ်ပင်ပြီးပြီးတော့တိမ်မှအမှန်ပါပဲရှင်။နံပါတ်5ချောကလက်နော်နဲ့ကအမျိုးသမီး
Chocolate Sayong ga Patricia Bogas a sui no 2023 khu ni April ma Chocolate Sayong ma alou lou nei yin ne de song de khu phit bwa kai ra ba. Taman ni re lo ba be alou lou nei yin ne thu san ne anar de khu ko ya kai ba de. Patricia ga di chao ya re ko tuma ye supervisor sui ko a chang cha kai ra ba. Da ba me supervisor ga le tiao yao de khu khu a ma lou mi nei bi ni ma be lo paw paw sa sa phie twa bi me ma ja kai ma be ji ma de paw kwe mu ji phit kai ba de. Sayong de khu lou le paw kwe pi ro mi dao de ne phong lan kai ra ba. Tu wa le အထိုက်တလန်နဲ့ထွက်ပြေးပါတော့တယ်။ထွက်ပြေးနေပဲသူမကချောကလက်ဦးထဲမှာချော်လဲခဲ့ကြခဲ့တာပါ။ချောကလက်ဦးထဲကချောကလက်ကရင်ကောင်းထီတော်မှာရောက်နေခဲ့ပါတယ်။သူမဟာ6လောက်ကျိုးသွားခဲ့ပြီးဦးရီယာနေအပေါ်တက်ဖို့လဲပြုနေတဲ့အတွက်မမိခဲ့ပါဘူးရှင်။သူမချောကလက်ဦးထဲမှာပိတ်မိနေခဲ့ပါတော့တယ်။အဲဒီချိန်မှာပဲမိသားသမားတွေကမိငိမို့အတွက်ရောက်လာခဲ့တာပါ။ဒါပေမဲ့ကန်ဆိုးစွာနဲ့ပဲမိသားသမားတွေကပက်ထရီရှားကိုမတွေ့ခဲ့တဲ့အပြင်ပက်ထရီရှားရဲ့အတောင်းတော်မှမကြခဲ့ပါဘူး။မိသားသမားတွေရဲ့မိသားတဲ့ရေတွေကသူမရောက်နေတဲ့ချောကလက်ဦးထဲမှာပြေးလာခဲ့ပါတယ်။ရေတွေနဲ့ရောလာမှချောကလက်ကန်တွေကနေခုန်ကူဖို့အတွက်ပိုလွယ်ခဲ့ပါတော့တယ်။နောက်ဆုံးမှာတော့သူမကချောကလက်ဦးထဲကပြန်ခုန်ချနိုင်ခဲ့ပါတယ်။ဒီတစ်ခါမှလည်းတမ်းမြန်ပေါ်ကရေတွေတဲကိုထွက်ပြီးတော့ပြုတ်ကျခဲ့ပါသေးတယ်။တရော့ကိုကန်ဆိုးတဲ့ပက်ထရီရှားပါပဲ။သူမ6တော့ကျိုးပြီးတော့လက်မလျှောက်နိုင်တော့ပါဘူး။ဘယ်သူမှလည်းမရှိကြတော့လို့နောက်ဆုံးမှာအကူအညီရဖို့အတွက်သူမလက်လျှော့ခဲ့လိုက်ပါပြီ။ဒီတစ်ခါမှာတော့ပက်ထရီရှားကကန်ကောင်းခဲ့ပါတယ်။ဘာလို့လဲဆိုရင်တော့ကယ်ဆယ်ဘွဲကသူမကိုတွေးပြီးတော့ကယ်ဆယ်ခဲ့ပါတော့တယ်။စက်ရုံတစ်ခုလုံးမီးလောင်လာတော့မှကန်ကောင်းစွာနဲ့အသက်ရှင်ကျန်ခဲ့တဲ့ပက်ထရီရှားပါပဲရှင်။နံပါတ်6ဖျက်ဆက်ကြိုက်တဲ့လူငယ်လူတချို့ကလည်းစိုးစေးတွေအိမ်တုပ်စေးတွေကိုကိုယ်တိုင်စိုးပါတာအိမ်ကိုကိုယ်တိုင်ပြင်ရတာကြိုက်တဲ့ပုံပါပဲ။ကျွန်မတို့ဒီလိုဗီဒီယိုတွေကြောင့်မကြိုက်ပါဘူးရှင်။ဒီဗီဒီယိုတွေကလူတယောက်ကတော့ Angel Grandal လို့ခေါ်တဲ့ဖြက်ဆက်ကိုအသုံးပြုနေတာပဲဖြစ်ပါတယ်။တန်တွေတွတ်တွေလိုမျိုးအရာတွေကိုဖြက်တဲ့ဟာမျိုးပါပဲ။အတန်ကလည်းအရန်ကိုအန်နေများပါတယ်။တရက်မှာတော့ဒီလူငယ်ကဖြက်ဆားနဲ့တက်ထူးတစ်ခုကိုဖြက်နေစမှာပဲ။ဓာသွားကကျိုးပြီးတော့လူငယ်ရဲ့နှစ်ထင်ကိုလာမှန်မာတော့တယ်။ဓာနဲ့လာမှန်တာတော့မှအန်ဩစရာကောင်းလောက်အောင်တရားမရခဲ့ပါဘူးလေရှင်။နံပါတ်9ကန်ဆိုးရှာတဲ့အိန္ဒိယမှာလေအုံနောက်ဆိုတာမှန်အသားတွေအလုပ်ဖို့အတွက်လုပ်တာဖြစ်ပါတယ်။တုံ့ပြန်မှုတွေကိုသာမဟုတ်ခံစားမှုတွေကိုလည်းခံစားနိုင်ပါတယ်။2016ခုနှစ်ကကန်ဆိုးခဲ့ရတဲ့အသက်12နှစ်အရွယ်အိန္ဒိယမိန်းကလေးတစ်ယောက်ရှိခဲ့ပါတယ်။သူမကမကြာခဏတက်ချင်းခေါင်းကိုက်ချင်းအားနည်းချင်းတွေကိုနှစ်နှစ်ကျော်ခံစားနေရတာပါ။ဒါပေမဲ့ဘယ်သူမှဘာကြောင့်လဲဆိုတာမသိခဲ့ပါဘူး။နောက်ပိုင်းမှာတော့သူမရဲ့ရောဂါလက္ခဏာတွေဟာတဖြည်းဖြည်းနဲ့ဆိုးပါလာခဲ့ပါတယ်။သူမရဲ့ခန္ဓာကိုယ်ညဘက်ချမ်းကလည်းလိဖြက်ခဲ့ပါသေးတယ်။နောက်ပိုင်းမှာတော့သူမကကိုယ်တိုင်အစာမစားနိုင်တဲ့အခြေအောင်မှဖြစ်ခဲ့ရတာပါ။ဒီတော့မှသူရဲ့မိဘတွေကဆေးရုံကိုပို့ခဲ့ပါတယ်။ဆေးရုံရောက်တော့ MRI စကန်ရိုက်ပြီးတော့ဆက်ဆေးမှုတွေလုပ်ခဲ့ပါတယ်။ဆရာဝန်တွေကကြောက်စရာကောင်းလောက်တဲ့သူမရဲ့ဆေးဆက်ချက်အဖြေတွေကိုကြည့်ပြီးတဲ့အခါမှာအယံကုန်အံ့အားသင့်ခဲ့ရတာပါ။ဘာကြောင့်လဲဆိုတော့သူမရဲ့အုံနောက်ထဲမှာတန်ကောင်းတကောင်းရှိနေလို့ပါပဲ။တကယ်ကြောက်စရာကောင်းလောက်ပါရဲ့ရှင်။သူမဗနံနဲ့ကြာတော့မှခံစားနေရပြီလေ။နေတာကမတန်ရှင်းတဲ့အစာအသောက်တွေကိုစားရင်းနဲ့တန်ကောင်းကပါလာပြီးတော့တဖြည်းဖြည်းနဲ့ကြီးထွားလာတာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့လည်းအစာအသောက်စားရင်းနဲ့တရေထားပြီးတော့တန်ရှင်းလက်ဆက်တာတွေကိုရွေးချယ်စားတော့ကြပါရှင်။ဒီကောင်မလေးရဲ့အုံနောက်ထရတန်ကောင်ဟာဘလောက်တောင်ကြီးလာတယ်လဲဆိုရင်တော့ပောင်ဝက်တောင်ကျော်နေပါပြီ။ဒါဟာသူမရဲ့အုံနောက်တစ်ခုလုံးနှီးပါပါပဲ။ဒီကောင်ကြီးကကြီးလာလေးလေးအုံနောက်ကိုထိုးလာလေးလေးဆိုတော့နာကျင်မှုဒဏ်တွေကိုနေတာတယောက်ဘလောက်တောင်ခံစားနေရမလဲဆိုတာတွေးကြည့်ုံနဲ့သိနိုင်ပါတယ်။ဆရာဝန်ကြီးတွေကခွဲစိတ်မှုတွေကိုနှစ်နာရီခွဲကျော်အောင်လို့ပြုလုပ်ပြီးရတဲ့နောက်မှာတော့သူမရဲ့အုံနောက်ထရတန်ကောင်ကိုအောင်မြင်စွာထုတ်နိုင်ခဲ့ပါတော့တယ်။နှစ်ပတ်ကြာပြီးရတဲ့နောက်မှာတော့နေတာရဲ့ရောဂါလက္ခဏာတွေဟာပျောက်ကွယ်သွားခဲ့ပါတော့တယ်။နေတာလည်းခုတော့တခြားသူတွေလိုမျိုးကျန်းမာဘဝလေးကိုပိုင်ဆိုင်ခဲ့ရပါပြီရှင်။နံပါတ်၈မြင့်ရည်တွေကကားစရာမိတ်ဆွေတို့ရောမိုးရတဲ့ချိန်၊လေမုန်တိုင်းတိုက်နေတဲ့ချိန်၊တက်ကိုင်းကျိုးကြတဲ့ချိန်၊စားတဲ့တဘာဝဘေးအန္တရာယ်တွေဖြစ်ပွားနေတဲ့ချိန်မတော်တဆလမ်းမပေါ်ရောက်ဖူးနေပါသလား။ကျမကတော့လေမိုးတွေကြနေတဲ့ချိန်လမ်းမပေါ်မှာရောက်နေပူပါရဲ့။အဲ့လိုပါပဲကျမထက်ဆိုတဲ့ကင်ညာနိုင်ငံသားတယောက်က2023ခုနှစ်မေလတုန်းကဂလန်နာမြင့်ရည်ကြီးနေတဲ့ချိန်မှာကုန်ကားတစ်စီးမောင်းရင်းနဲ့ရေထဲကိုမျောပါနေခဲ့တာပါ။သူတို့လိုမြစ်ထဲမျောနေတာဟာဆိုရင်တော့6နာရီကျော်ကြာခဲ့ပါရဲ့။ကံကောင်းစွာနဲ့ပါပဲ။Sheltered Wildlife Conservation Aerial Team ကလာရောက်ပြီးတော့ကိစေခဲ့တာပါ။အမှန်ကတော့သူတို့ရဲ့အဖွဲ့ကတရိတ်ဆန်လေးတွေကိုအဓိကထားကိစေတဲ့အဖွဲ့ပါ။ဒါပေမဲ့လည်းသူတို့ကဟယ်လီကော်ပတာနဲ့ driver အသက်ရှင်အောင်စူးစမ်းခဲ့ထုတ်ခဲ့ပါတယ်။ရေထဲမျောနေတဲ့ကုန်တင်ကားနဲ့အနည်းဆက်ဆုံးထိမောင်းပြီးတော့ကိစေခဲ့တာပါ။ဒီတော့ driver လေးကျေးဇူးတွေတင်နေပါတော့တယ်။တဘာဝဘေးအန္တရာယ်တွေကကန်ကောင်းပြီးတော့အသက်ရှင်ခဲ့တဲ့လူသားပါပဲရှင်။နံပါတ်ကိုကုန်တင်ကားတွေနောက်ကရေမောင်းတွေရဲ့အန္တရာယ်
Còn gà rì ảnh nào gà nì gà mau yà mê xuyên nọ bà lao thọng anh em nhá tà lê xuyên xuyên mau này tì chà mà bà. Nà thao xa xuyên khu nè đông à lì, Florida mà gà mau là này chì mà bì. À xuyên à thà tà rì trên thà rì gà bù à nì, à thà tà bìa tà chà gà, tù mà yè gà mạng bò gù là mạng mà rù rì. À rì thà tà gà tù mà lê bên bìa mạ đập bà bì, tù mà lê bên nà thì yào là kì rà bà. Tapi mereka kau soal ni babi, tu mah begini kebaring, tu mah lelai tua biar biar dale kapu hani singgi ya baru ni, cemaru tasyun lelai tua mah memabi, jadi piara karo acha tari jenarai kata maga, acha tari kau jono macam pene jenarai biar baring, acha tari jenarai kata maya posah muka mabi ni, dah jang perita jilo le kamau you know, kubai yo tu mian payo kayu side maring, dah hanya si kian ni le menyinyo bau she, tasyun no biasi jenarai kari ya anak layarai kayu side jawa she. นั่นหมายถึงเสกคูบอลตัดทุเรียนแต่ไม่ได้ชอบจีไรไม่สวยเนาะอารมณ์กันอารมณ์ดีเดียมาไม่ได้หนีตัดทุเรียนมาเล่าว่าเรื่องก็สู้ส่งสุราตีจามาบ่เนาะตัดทุเรียนเราเงาอภัยไปกับแอนนี่ยามรำโลเป็นเชียงมาเป็นเพียบเพียบวิริยาชาบิโรเอาลูกเดมารีแอนนี่เป็นเราเพื่อชีชีก็มาบัวตัดทุเรียนมาสวยเนาะทุลูแอนนี่ชีเอาลูกเดียวเล่าโพจงอาเป็นแค่นี้ยารมาบีกูกูนั่งเงามาชีนี่เด็กกูบอกตัดทุเรียนเราเดมารีลูกบ่เนาะกูบอกตัดทุเรียนหัวต้องเวมาร
ကိုဘောတတ်ထူရီရဲ့80ရာခိုင်နှုန်းကိုကွန်ဂိုနိုင်ငံကပေးနေတာပဲဖြစ်ပါတယ်။တတ်ထူထွေးတွေရဲ့ပြဿနာကတော့လူခွင့်ရေးတွေကိုဆုံးရှုံးမှုတွေ၊အာဂရိလိုက်စားမှုတွေနဲ့ဘေးကင်းလုံခြုံဖို့ကာကွယ်ရေးစနစ်ညံပြဲမှုတွေပဲဖြစ်ပါတယ်။2023ခုနှစ်မတ်လတုန်းကတတ်ထူတွေပြိုကျမှုဖြစ်စဉ်ဖြစ်ပွားခဲ့ပါသေးတယ်။လူ9ယောက်ကမြေအောက်မှာပိတ်မိနေကြတာပါ။မှောင်ပိုင်းနေတဲ့ဂူကြီးထဲမှာပိတ်မိရင်းနဲ့သူတို့ဘဝရဲ့နောက်ဆုံးချိန်ရောက်ပြီလို့တွေးမိခဲ့ကြပါတယ်။ကံကောင်းစွာနေပါပဲ။အပေါ်ကမြေပြင်ပေါ်မှာအလုံးလုံးနေတဲ့လူသားတွေကအပြေးလာပြီးအပေါ်ကနေလက်တွေခေါပြားတွေနဲ့မြေတွေကိုဖယ်ပြီးတော့ကယ်ဆယ်ခဲ့ကြပါတယ်။ကံကောင်းစွာနေပါပဲ။လူ9ယောက်လုံးကိုတယောက်ပြီးတယောက်အပေါ်ကိုဆွဲထုတ်ပြီးတော့ကယ်ဆယ်နိုင်ခဲ့ကြတာပါ။အားလုံးပဲဘေးကင်းစွာလွတ်မြောက်လာခဲ့ပါတယ်။အင်မတန်ကိုကံကောင်းကြတဲ့သူတွေပါပဲရှင်။ကုသိုလ်တွေတတော်ကိုလုပ်ကြရလို့ထင်ပါတယ်။ဒီကနေ့ဗီဒီယိုလေးကိုကြည့်ပြီးတော့ဘဝမှာသေမင်းတကားဝါကပြန်လာတဲ့လူတွေကြောင့်ကိုတည်သွားကြပြီလို့ထင်ပါတယ်။နောက်ထပ်လေးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကို Top Song ကနေတင်ဆက်ပေးဦးမှာမလို့ဆက်လက်ချက်ကြအားပေးကြပါဦးရှင်။နောက်တစ်ခါမှပြန်လဲဆုံတွေ့ကြတာပေါ့နော်။ Bye bye.